တွန်းကြိုးကိုတက်လိုက်ပါမယ်အားလုံးဝင်ပါပါကျွန်တော်ခုတစ်ခါလောက်ပြန်ပါတော့ဒီကားပလက်ချခြင်းနဲ့ပေါ့နော်ဒီဆိုင်ကယ်တို့မှာအလွယ်တကူမိဥမာကျွန်တော်မြန်မာနိုင်ငံဆိုတော့ဗျာမင်းပြတ်နေတယ်မင်းပြတ်နေတဲ့အချိန်မှာကျွန်တော်ဖုန်းကဆိုင်ကယ်ဘက်ထရီလေးတစ်လုံးရှိုံနဲ့ကျွန်တော်ဖုန်းကအလွယ်တကူသွင်းလို့ရတယ်ဒီမင်းထွန်းအကုန်ရတဲ့နေ့ကိုကျွန်တော်လောက်ပြမှာဖြစ်ပါတယ်ဒီကားပလက်ချဒီကလွယ်တကူဝေလို့ရနော်ဒီလျှက်ဖုန်းပစ္စည်းဆိုင်တွေမှာအကုန်လုံးဒီကောင်တစ်ခုမှ2500 3000ရှိတယ်ဒါပေမဲ့ကျွန်တော်ဒီကောင်လေးကကြတော့ရှင်9500တော့ရှိရမှာဆိုင်ကယ်ဘက်ထရီမှာဆိုင်ကယ်တွေမှာအလွယ်တကူတက်လို့ရတယ်ဒီကျွန်တော်မင်းပြနေတဲ့နိုင်ငံဆိုတော့ပို့ပြီးတော့နော်ဒါအသုံးတည့်နေထင်တယ်ဗျအဲဘယ်လိုကျွန်တော်တရားလေးကိုလက်ညှိုးပြီးတော့ကျွန်တော်လုံနေတော့ဘက်ထရီနဲ့ join လေးကိုကျွန်တော်လောက်ပြမှာဖြစ်ပါတယ်အပေးနေလိမ့်မယ်ဆိုလို့ရှိရင်ဒီကောင်လေးနည်းနည်းချိပေးလိုက်တိကလောရတာကတော့ကားချခြင်းတစ်ခုရယ်ပြီးရင်ဒီဝါယာကြိုးတစ်စုံရယ်အနီရယ်အနက်ရယ်ဒီအနီရယ်အနက်ရယ်တစ်စုံရဖြစ်ပါတယ်ဒါပါပဲအဲ့တော့ကျွန်တော်ခေးစားဆိုပါမယ်ဒီဒါကအနက်ဖြစ်ပါတယ်ဒီဘေးမှာပါတဲ့အနက်ပါဒီအောက်မှာပါတဲ့ဟာကဒါအနီပါအနီနဲ့အနက်မှားလို့မရဘူးเนาะဒါအနက်ဒါအနီအဲ့တော့ကျွန်တော်ခေးစားဆောင်မယ်ထင်ချူစီလေးနဲ့တင်လိုက်ပါအနက်နော်အနက်နော်မှားလို့မရဘူးနော်ဒါအနက်ဒါအနီစာလေးဖြစ်ပါတယ်ခေးနေနေထပ်တင်လိုက်ပါမယ်ဒီမှာအနီကဆောပါမယ်ရပါပြီဒီမှာနော်ကြည့်ဒါအနက်ဒါအနီရဒါအနက်ကလလေးနှစ်ခုပဲပေါ့ဒါကလေးကကိုအဆင်ပြေလို့တက်လို့ရပါတယ်ကျိုးဆက်လိုက်ရတယ်အဲ့တော့ကျွန်တော်ဆိုင်ကယ်ဘက်ထရီကိုယူလာပါတယ်ဒါဆိုင်ကယ်ဘက်ထရီကိုဆိုင်ကယ်ဘက်ထရီမှာဒီမှာပေါင်းရဲ့အနှုတ်ရရှိရနော်အဲ့တော့ကျွန်တော်ကကားချခြင်းရဲ့အနက်ဆိုတော့အနက်မှာတက်လိုက်ပါမယ်ဒီအနက်စဒီရနော်အနက်အနီနဲ့မှားလို့မရဘူးနော်
Nhờ thì ạ bao số đó món được trả lại bảo cái đó thì mà mi lên rồi phong áp phía sau nó phong tuần châu trả lại bảo này gì vậy cho phong sắp tuần bảo này ok di mana dia anh này nó anh này nó dia anh đi phía bên anh đi phía bên đi phía anh đi phía bên dia anh ở phía bên đi có máu luôn mà giàu nó đi nhanh nhanh ra khám lại đi mà anh đâu mà về to mà anh đi vô về là mà ta lấy vào về rồi cho chúng ta không tên đồ giàu biết sẽ chạy số là giá trị này số là giá này rồi đủ lô lô giá vào đấy thì cá